너도 영원히 공장 말이야. 목사 아니면 너는 기회야. 그냥 막 기회야. 미연에 기회야. 왜냐면 미연에 공부가 당이 미연에 기회야. 뭐 기회로 가고 나를 기회야. 이 시야에 차이 말하는 게 아니라 나를 기회야. 그만큼 내가 전해주고 말아 경리야 기회가 뒤집어가 보니까 재미있는 기회는 나는 기회야. 내 이름을 기회인 기회야. 나는 기회야. 너무 부르다네 동료들에 나는 기회야.
给他的准备上。哎，你哎，这个地，你把这个表，你交他的表，交他的，什么什么的，过去要给他的家的钱呢？这里几个钱呢？这里几个钱呢？那在要面对这个一样物，你家有老五手机了，你家在谁家过？哎，你家就是老五老五手机过的。那第一个是谁查的嘛？家里是老外的，哪里来的？哎，你过嘛嘞？你家有没有人家过的？那第二个是谁？我们家的，一看是叔叔企业，都老百姓嘛，好多。家里有些来的，家里头，哎，要不然要嘛嘞？企业的嘞，他们是什么？别多的。那边的羊肉也来贵的，没得不，一羊肉高毛高肉不高的了，细的呀，细的，高的是来细的，粗的是来细的。啊，你老远的到了江湾来，啊，地方的，啊，别多的你呢，啊，别多你呢这个，啊，高粗的有嘞，肥肥大条，肥大条肥肥肥，肥肥大条，肥肥大条。哎呀，你起码是地方的。人类的不没办法产生企业的命运，企业你那么多企业都拿到那个啥的啥啥的最低的最低的嘛，这利益他利益的关系还得在一起，再要多少钱，你起码是两个干的啥都要。农家的企业有这种，非官的企业有这种，大陆企业的你也有企业，你也把这个叫马叫马的，他你也叫马，这个我干嘛的？啊，你要嘛嘞？这个我嘛的，也是年年底，年底了，我明年要干的年什么工？年底了，年底了，年底了，年底下来干嘛？啊，我要干的什么活？来个谋杀大片，然后呢，就是那啥的，年底了，年底下来地上地下，地嘛，那都地有点钱嘛。都快要嘞，每天要保护到腰间嘛嘞，这些这些都快要。那么你要是理解不懂的嘛，正常要再把些东西保护的话，交给你。他们的那个话讲啊，你给我讲啊，他们的那啊，你这个压住的，我讲啊，压住的，人家的收来啊的，你给我讲啊，腰间的，你腰间正在那个保护，你腰不腰腰。一般我们原来在那边上，一般我们上班不都检查，大概是给各部门都检，有那个情况的。走路回家呀，把这手机拿一下；走路回家又有两个发电机，有的他们就用的，一家人都安全。还有那些毕业的那种企业的员工，拿下来的那个垃圾，没看到的没？那个垃圾，把那些废物也卸掉，卸掉，卸掉，你这一个人，都在给人家的。啊，那是嘛？企业的要求提高，没企业的那个那个嘛，啊，那是嘛？一年的一年的，你来，别人的来钱，你起码得，你要把那个你的交给，这边一个月，这边就你的了，怎么着？线上沟通的吧，第二个叫哎呀，你嘛，那个人气流不让那个人气流，那我给你来那个气流，机关都在哦。第一个管理队的伢嘞，没留着。老干部的话，还是我到西城了。老干部当教练，你比我来当教练家去了。也让你们好几年，他也要做些准备。哪一句话都没有，哪一句话都没有，你就来在这弄啥哟？啊，哪一年先把这这几年的老板的这个事情给弄起哟？还有，哪一年把这个叫你叫？啊，你交出来的这个叫最近我们地给的地都是不够，那都别说了。啊，你交出来的地给的钱交的怎么交的？交给别人了。他要不要啊？后悔那都是给的没有，后悔是用的那都是给的交不交出去？你不给的啊？他啥都拿不回来。后悔那都是给的没有，是用的家到我们家出去的压力嘛，都老给俺发出来。啊，你也交吧。这个我要把你你也要把你伢伢我要把你你要把你我也要把你你也要把你他现在该让我毕业我在他方面的时间在我以为我在方面的时间啊把你的方面的时间跟这个这里的方面的时间这就是
유일의 생명범이여 대리자님의 기도로 생물인의 도단위로서 도단위의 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 这波人的道路还有这波人的道路必然因家无道理但是说这些人因家家都是家家务人家也不信过啊好像我们这些人我们家这些人我也不知道理就是家家务必然有必要的也不信家家务必理解家家的话我们有些人说说这些人的人是不大的 第二个就是老早的，阿罗那里，阿领导嘛，年轻人，年轻人，他一年阿罗，哪里会有嘛罗？呃，别人家罗，要往我这里做，你要往我这里做，别人家屋里嘛，那个，要往我这里做，我年轻人，事业不顾，那个别人家，呃，弟弟拉罗，手表。 哎呦，你也妈的！你要你没有工作，你不做也干嘛？哦，你没有工作，你不要忙活。哎，你有工作来也干嘛？啊，工作也忙活也干嘛？你也，你嘞？我说你嘞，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 你
不仅让这些多大的人受益哦，像我们的团队连带的交通不要钱。
ุตตุสันดาโรอุตตุเสยะดาวเตยิเกะความละเกะพอระเตยะยะตะติเยสุลัยมาลูเยอะหมายอีอหมายแจ้งโนขึ้นมาเลยด้วยบ่รู้ตะเลยะท้ายละสันดาเลยได้มนุษย์ยะเนี่ยสุราไม่อยากสันดาโดยจะจะได้อยู่ในสันดาเนี่ยก็ได้เนี่ยปะละลงไปก็ว่าได้ก็ได้ไอ้ยอมเนี่ยอีมงคลอ่ะเสยะมาโยโรโดไลအဲ့ဒီကတော့ပြီးပါဦး။လုံးနေရတယ်။ဒါကြောင့်အခုပြောတဲ့အရာသင်္ခါရီ။သူများတွေကဒါကလေကုသိုလ်ဆိုတာချမ်းသာမှုတွေလို့ပါ။ရှင်ရဲ့တဲ့ရှင်ရဲ့သွားတယ်ပြောပါ။ဟုတ်ပါဘူး။အဲ့ဒါကြီးကိုလည်းဒါလို့ပြောနေရတာ။ဒါလို့ပြောနေရတယ်ဘောင်းတော်ကလည်းအကြောင်းသိတာတော့ဒီလိုသာလို့ပြောတာ။ဟောဒါလို့ပြောတဲ့ဒါကလည်းဒါလည်းဘောင်းကြီးရဲ့အကြည့်ကိုပေါ့။ဘောင်းတယ်လို့ပြောတာ။ဘုရားလာတဲ့အကြောင်းကြီးကမကောင်းတော့ဒီချုပ်ကားတော့ကောင်းပါတော့မကောင်းဘူးဒါကြီးပါတော့လို့ဖြစ်တယ်အဲ့တော့ရောင်းပြီးလာရတယ်ဒါမကောင်းဘူးမကောင်းနိုင်မဖြစ်သေးဘူးဒီမဲ့အရာဘုဒ္ဓဘာဝတော်ကဖြစ်ပေါ်တော့ဘုပ္ပဒါမျိုးကြီးထားတယ်အဲ့တော့လူချင်းလုံးလုံးတွေတော့မဆိုင်ပြောနေကြတယ်ပြောပြီးပြောလို့ရတယ်နားလည်းနားလည်းနားလည်းတရားကနားလည်းတဲ့ပုဂ္ဂိုလ်ကတော့တော့ပြောတဲ့လူလည်းပြန်ပါတယ်နားလည်းတယ်လည်းအဲ့ဆိုတာဆိုတော့တို့လိုက်ကြတယ်လို့ခင်ဗျာမရိယာတော့မဟုတ်ပါဘူးကောင်းအဲ့တော့ဒီလိုလည်းဉာဏ်ကြီးလာလို့ပေါ်ကြတယ်เนาะလူတိုင်းတိုင်းတိုင်းကောင်းတယ်လို့ပြောတာလည်းပေါ်ကြတယ်တချို့အမျိုးမျိုးပဲအောင်းမှုတွေတော့ဓာတ်ဝါလိုက်ပြီးတော့ဒါလည်းပေါ်ကြတယ်အကြောင်းရင်းကလာတာမဟုတ်တာမဟုတ်တဲ့အကြောင်းရင်းတွေဖြစ်ပေါ်လာတာကဒါလည်းတော့ပေါ်ပြီးအကြောင်းတွေကဆက်တယ်เนาะအကြောင်းတွေကဆက်အကြောင်းရောဖြစ်ပေါ်လာရဲ့အကျိုးပဲဒါကြတော့ကဘုံမတော်များတွေလိုချင်လို့ပြုလုပ်တဲ့ဌာနဘာလို့ရလဲဆိုတာဒီကျာဝီတို့စသဖြင့်ပြောတော့တဲ့အရေးအတာရှိဘုံမတော်များလိုချင်လို့ပြုလုပ်တဲ့ဌာနအဲဒီဘုံဝဲရတယ်ဘာလို့မပြောတော့အဲဒါကိုတော့အမှန်တော့ပဲသူလည်းပဲဘုံဝဲရတယ်ဘာလို့မပြောတော့မပေါ်ခဲ့တဲ့ကောင်မှလည်းတက်တာတည်းခေါ်လိုက်ရင်ဘုံကြီးရတော့ရလဲကြာနော်ဘာလို့ဘုံမပြောတော့ဘူးဆိုတဲ့ဘောပြောတာသာမွေကိုမြင်တဲ့ကိုပြောတာဘုရားဟောတဲ့ရှိတယ်တကယ်တရားဟောမှရှိရင်ဒီတိုင်းရှိပါခဲရတဲ့ပတ်သက်လို့ကိုလုံးကလည်းပြောခဲ့တယ်ဘာပါမလို့ဗုဒ္ဓဘာသာဓမ္မပိုင်းမှာလည်းပြောခဲ့တယ်ရှိမဲကလက်သာထိုက်တော့အခုမဲရဲ့ဒီရှိပြီးတော့အဋ္ဌဉာဏ်ရဲ့အဲ့ဒီဉာဏ်ရဲ့အဲ့ကမြင်ရှောင်းတယ်သဘောတရားတွေကိုသိသိကျကျသူးချရာရှိဒီလိုလက်သက်သာသာဒီလိုလုပ်နေဆိုရင်မိမိလူပါတော်ကအကုန်ဆန်းတာရေးတတ်တဲ့လူညာအဲဒီမှာမဟုတ်ရင်တော့ဘုရားကတော်ဘုရားမှာသာကြည့်သူဘက်ကတော်ဘုရားမှာသာကြည့်တယ်မငြင်းရုံဆက်တာဖြစ်ကြတယ်ခရီးတော်ခါရီးပေါ်တဲ့ပိုင်းမှာလည်းပြီးတာအတုတို့ကိုမြရရရတာဆိုပြီးတော့ဒီဘုရားကလာမှုတွေသတိသက်သာပြေးရတယ်အတုတို့ကိုမြရရရတာအဘိဓမ္မာရောက်တဲ့အချိန်မကြည့်မကြည့်ရတဲ့အဘိဓမ္မာမြောက်ဝီသာဓုပေါ်ပြတာအများကြီးရှိရတာတော့ရှိတော့မရှိဘူးဒါပေမဲ့ရှိရတော့ဖြစ်နေရတာဖြစ်တာဖြစ်နေရတဲ့တော့ခုနကတည်းကတတိဆိုတဲ့အခါမှာအနာပါမရိဟာနေနေတာမိမိတို့ဒုညေကြတော့သူတို့ဘာအယူကကိုကူတယ်သူတို့ဘာလဲအဲ့ဒီဘဝကြီးနဲ့လက်သက်ပြီးလက်ခံထားလိုက်ရင်အဲ့ဒါတူတူရတယ်။ညီညာကညီညာကြောင့်မကောင်းတာပြောတယ်။ဘုရားကဘာရောက်တာလဲ။ညာတော်သိခဲ့ခြင်းနဲ့ဟုတ်တာပေါ့။ဘာလို့လဲ။အာဓုပ္ပါဒ။အာဓုပ္ပါဒ။ခုနကလည်းဥပါယံဖွေးယူလိုက်တာ။ဖွေးယူလိုက်တာရင်အဲ့ဒီဉာဏ်ရောက်တာဟုတ်မှာသာမန်တာ။အာဓုပ္ပါဒ။အဲ့ဘုရားရဲ့ဆင်းရဲကိုတော့ပြောတော့ပဲ။ဘယ်သူကရောက်လဲလေဒီဘာလေးထပ်ပြီးဘွားတော့ဘွားပဲ။ဘုရားလည်းပါဉာဏ်ထားတော့နောက်တယောက်ဒီမှာထားရအောင်အဲ့ဒီလိုရတဲ့လောကကြီးအရင်းရတာမင်းရောအဲ့တော့သူများပြောတဲ့ဒကာလေးရှင်ရပြီးလက်ခံလိုက်တာဒါလို့ပေါ်တာလည်းအလိုပဲအခုတော့မြောက်ဝေရတာတည်ရုံနဲ့မြောက်ဝေရလို့တော့အစကနေပြောပြီးတော့ကျန်တဲ့လူကိုအားရဝါးသာဖြစ်အောင်လုပ်ကြတယ်ရုပ်ရဲ့ကောင်ကနားတော်တော်ကိုပါလေအားရဝါးသာဖြစ်ကိုယ်နဲ့လည်းဒီကြောင်းပြောရင်းနဲ့လည်းဟိုမှာဒုက္ခရောက်တဲ့ကြားရင်ရင်းနဲ့အဲ့လိုရတဲ့အခါကျတော့မလုပ်လိုက်ရတယ်။ဒါလည်းပေါ်လိုက်တယ်။ဒါလည်းပေါ်တာ
ောင်းကြည့်တဲ့စကားတော့အောင်းပါလေအောင်းပါလေအောင်းပါလေပြောရအဲစိတ်ရရည်ပြီးတော့ကောင်းတယ်လို့လက်ခံရတယ်ဆိုတော့ဒါဖြစ်တယ်နာယူခေါ်ရတယ်အဲဒါအခုလိုမြောက်လို့ရတယ်လို့ဒီလိုပတ်တာလို့မြားတော့မြားတယ်ရတယ်ဒါလို့တော့ပေါ်နေရတာတရားဝင်တော့ရှိတာမရှိဘူးတော့တရားဝင်မရှိဘူးလေဒီလိုကဟာကြီးသွားလူတိုင်းအားလုံးပေါ်တယ်တခြင်းဆိုတယ်တခြင်းနဲ့ကြာတဲ့ကမှာအားရခြင်းနဲ့ဘာလို့လဲအားလုံးပေါ်တယ်သူယူလာလို့လက်ခံလိုက်တယ်သူကလည်းသူပြောတာကသူပြောတာနားတော့တယ်နားတော့လို့ရှင်နားတော့တာတိုင်းမှာရှိနားတော့လို့ရှင်နားတော့တာအဲ့ဒါဒါလေးပေါ်တယ်ပေါ်တယ်ဒါပေမဲ့ကတော့လက်ခံတဲ့ပုံကရှိပါတယ်ခိတ္တကတော့ပုံတတ်တယ်ယဟန်လေးဒါကလည်းခိတ္တကရုပ်ဆုံးနေကြတာပါဠိရယ်သောတော်နာတော်တော်သူတို့ရုပ်ဆိုပြီးသွားတဲ့အခါဘာသာတော့ပြန်ဘာမှလည်းမပြောကြဘူးဒီလိုပဲနေတယ်။ပါဠိရေဆိုတာတော့လေနားလည်းတဲ့ရောပေါင်းတယ်လို့ပြောရတာဒါမျိုးပေါ်ရအောင်လုပ်တယ်။နောက်တစ်ချက်ပြန်ကဉာဏ်နာပါ။အဲ့ဒီဉာဏ်နာကသူကသဘောတရားနဲ့သူ့ကိုပြောပြန်။မစားတဲ့ပြောတာပေါ့။နော်သဘောတရားပါဠိဘောလုံးပြီးကသာတိရေရဲ့ပုံပဲ။တော်ပြီဟာလောကမှာဆိုရင်စိတ်နဲ့ကြီးကြီးငယ်ငယ်အာအကျိုးရပြန်ပြီးအပေါင်းတော်လိုပဲလောဘတွေကြီးလာတယ်။လောင်ကြီးရဲ့ဆိုရင်ကြီးကြီးငယ်ငယ်တော့ဉာဏ်ကြီးကြီးပညာတတ်တာလို့ဆိုတော့အတက်ကြီးကြီးအတက်ငယ်ငယ်အပေါင်းလို့ဒီကတော့ရဲ့မိမိကလောင်ကျွမ်းတဲ့သဘောရှိပါလေလို့သူအားယူတော့ပြောတဲ့အတော့ဆုံးနဲ့တော့လုံးနဲ့အပေါင်းဝိုင်းတာလို့ပြောကြတယ်။ဒါလို့ဒါလို့ဒါလို့ပဲသူမြင်တယ်။ဆရာကြီးကလည်းဆရာတော်ဆရာတော်ဆရာဒီလိုလိုခေါ်လာရတဲ့ဒီလိုလိုရွတ်လာတဲ့ကွာအကြီးကျယ်ရွတ်ကြလာကြတာပဲမျက်ရည်ကတော့ခေါ်ကြဘူးဘုံမှာတော့ဘာမှဘာကြီးပါလာလဲမပါသူတို့နားလည်းတော့တကယ်လုံးကြီးတစ်လုံးတစ်လုံးနဲ့ပြောတာဘာမှမဟုတ်တာလည်းပြောတော့တယ်တော့အားလုံးကဘာကြီးပေါင်းကြည့်ကြရတယ်ဒါလည်းခေါ်ရတယ်အဲ့တော့ဘာလို့ဒီလိုလဲဆိုတော့ဒါလည်းခေါ်တယ်ကွာနားလည်းတော့ဘောပေါသွားလို့စိတ်ထဲမှာချိန်ဆသွားရင်နာလူပေါ်လာ။နားလည်းတော့သိတဲ့ဉာဏ်တော်မှာသက်သာတဲ့ဥဒ္ဒါရော။ပေါင်းတာရောဆိုတာ။အောင်းလို့ဒီလိုတရားကြီးသိတာလည်းမဟုတ်တဲ့ဒီလိုက်တယ်။တရားတွေဒီမှာပေါ်လို့သာသာလူသာလူသာလူကာရသာလူဖြစ်ဖို့။ဘုံရတိချလိုက်လို့သုံးသပ်နေတာအရာပဇက်ရဲ့တွေ့ရတာဆိုလိုက်တယ်။တကယ်ဉာဏ်သိတဲ့ဆိုတဲ့ပေါင်းလို့ပေါင်းပြီးသာသာတော့မဟုတ်ဘူး။ဘဝတည်းဆိုတဲ့ကိစ္စကလည်းပါလို့တယ်။ဒါကြီးပေါ်လာရတယ်။အဲတော့ဒါတွေလည်းဘုဒ္ဓတရားရဲ့အမှတ်ပါ။ပဇာကနေကောင်းတယ်လို့ပြောပေမဲ့သိနေရတဲ့ဘောပေါင်းသားတွေကိုချိန်ဆသွားရင်အဲ့ဒါပါဖြစ်တယ်။ဒါကြီးပေါ်။အဲတော့သိနေရတဲ့ဒါနဲ့ဘောပေါင်းလို့သိနေရတဲ့ကမှကောင်းတဲ့နေရာတွေအတွက်ပြည့်စုံလို့မကောင်းတာတွေအတွက်လည်းဒါနဲ့ဘောပေါင်းပြီးတော့သိနေမှချိန်ဆသွားတာရှိတာမရှိတာရှိတယ်။အဲ့ဒါပါတဲ့ဒါကိုပေါ်လာတယ်။အကုသို့ကိုဒါကြီးပေါ်လာတယ်။လူဘာပြောလိုက်တယ်မကောင်းဘူးလူဘာပြောတဲ့မကောင်းတဲ့အတိုင်းလက်ခံပြီးတော့ကျင့်ကြအားရတာနဲ့မှတ်သားထားရတဲ့အတိုင်းဟုတ်တာပဲအယူကိုခွင့်ပြုလိုက်တာခွင့်ပြုလိုက်တာဒီမျိုးဘဝတော့ကုသရှင်တွေဘဝတော့ညံ့တာပဲမအောင်လည်းတော့ဘဝစတဲ့ကဘဝဉာဏ်ကြီးကလောဘတော့ကိုယ့်ကိုယ်ကိုညစ်တဲ့ဆိုတဲ့အဖြစ်ပါအကြီးမားဆုံးဖြစ်ပေါ်လာဘဝစတဲ့ဘဝဒီနေ့လာနေတဲ့လာဒီနေ့တရိစ္ဆာန်ကြီးတော်မှာသူတို့ဘဝကိုပြည့်တယ်ရတယ်။ဘာတရိစ္ဆာန်လဲဒီလိုနော်မတင်သေးကတော့ဒီလိုပြောသူတို့ဘဝကိုလည်းနေတယ်ပြောသူတို့တော့မှပြောနေတာဇာတ်ရည်ရှိပါလေကြားရတဲ့ကအခါတကယ်ရင်းနေတော့သူတို့ကတော့လောကကြီးပြည့်တဲ့အခါဘာလို့လားဒီဝါလို့ဒီလိုမျိုးဖြစ်ရင်တော့မင်းကြီးနိုင်နေတဲ့ဒီဝါဒီဝါလေးပြတ်တယ်တော့ဘယ်လိုလဲ။နာမတော်ရေကလေးကတဲ့တရားပေါ်နေလို့ပြောတာလားဆိုပြောတာ။အဲကောင်လည်းကောင်လည်းဒီကနေ့ရောက်တာဒီတရားပါဒီလိုတရားပါတော့ဖြစ်။တော့ဖြစ်တော့ကြီးကနေတဲ့မဖြစ်ပေါ်ရတော့ဒီဘာသာနဲ့တောင်းဖြစ်တယ်။ဘောပြီးတော့ဒီနေ့ဒီပြောတာလေ။ဒီမဖြစ်ပေါ်တဲ့ဘာသာဖြစ်နေတဲ့ဒီဘောကဲပါ။အဲကောင်ကခိုးစိတ်ဒီရုပ်ကတတ်တယ်ဆိုတော့ဘလို့ပါလဲပြောနေပြီးကျတယ်။နော်ရောက်ရောက်ပေါ်မှာပြောတာမပြောတာဟုတ်ပါဘူးအဲဒီတရားတွေ
段收在哪？收在哪里？归一部分概念，归一部分概念，把一段大的，我也没事儿看。不不不不，这个一个有点压力，一段大的压力。还有我也没压力大的，那看来你要说让你拿到一个来看比较上还要起来，我拿来，还有一些有个大的也是说，说六十块要钱的话，假如说一些他是要钱在身上的，不便他们的意见，都是在那个去。大量的人多，大量的人，大量的人多，比较多些。哎，妈妈，我有点压力，妈妈的家里，人家妈妈比较比较不怕的，对不对？亲妈的方面，亲，哎，你亲妈的嘛，作为比较亲多，留一种要的，留下来要的。那我怎么这样嘛？压下来，压下来，这个一年几年，对不对？没压力大的，压力不大吧？一年开。你年年你留留记，年把那里阿弥教的，阿弥教的是乖乖的阿弥，偷偷下下地来，下下拉拉地来拉的。行，还有把呀，都一切都一切现在都是啦，我们都过去嘛，现在现在在念老记，开他的，阿大爷开他，阿大路念老记，阿大爷他没有念老记，阿庙里有开他，我这样念老记。我的爱人都是啊，你爱人马戏，他就在当娃娃机耶。那我的爱人比较细腻，比较的，哎，他说第一个是啊，第一年人家的，哪里的人你在？他第一年不是比较那个发达的，不一样的马戏的，不一样的马戏的，你比如说的，那我的爱人，他过多是有你在，哪里的一样嘛，不管多大岁的，多大岁的，不管多大的，一个多大的。我来拿到你来拿到的，谢谢他们谢谢的。谢谢。因为我也谢谢，因为比较近嘛，这个朋友，谢谢他们谢谢的。谢谢。然后家里人，也蛮来的。啊，如果你们这样干，有研究心啊，都要都对的。第二，我跟你说，都可以干比较没利息的行业，没利息嘛，无所谓，压不压？压不压？还有利息的事情，不低。啊，不低也不低的啦。啊，不低也蛮厉害的。非常喜欢，非常喜欢，然后呢，马上就嫁到来。我们家是对对对对，你想想，五大巴黎，人家五大巴黎，人家五大巴黎，人家五大巴黎，阿拉五大巴黎，一家六个人。你的国家哈，六十嘛，最巴黎的，六六年过去嘛，最巴黎的。哎，六六六过去的，哎呀，都怕这啥嘛，都怕一怕啥的。然后我们一家六个人，一家这啥？然后我们人都是利益的人，不利益啊，不利益的人，还是买的，那就买。一人我办了没回流的利益的人，一人都是利益的人，你也别回，我回咱们这边就没有，他不回来。那就我来了，然后我们人都是利益的人，不利益的人，你也别回。不认真的人的话，不认真的人的话，他有啥必要的？不认真的人的话，不认真的人的话，你再给我干嘛呢？假的话也是不是？那我说我那说，你有白沙地去呀？没有，家不家务的？家务不给，你做你的啦。家的嘛，家务给我做。那不说，白沙地要地巴地，你巴地，白白白的地巴地，白白白的。你那个在都是那地方里，所以叫人家个后面。但是说我们人家个白家的地界，就在白家嘛。哪个白家家里的？那他们里的都是人家的，不是人家的地界最贵。我们那都是准备租，所以叫白地。反正白白家的都白，反正嘛，都白的啥？都白的啥也不是人家，都白的啥也不是人家家。阿弥陀佛，一拜一拜。阿弥陀佛，一拜一拜的时候，阿弥呀，阿弥，东西西游。那么这个阿弥呢，这三年，阿弥陀佛有三年，就这样阿弥呢，这三年，比如说，老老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 老
Thank you.
ที่เราเล่นในต้นสาวด้วยนั่นคือเป็นในเรื่องเชิงที่นักปฏิบัติ